Hello အားလုံးပဲမင်္ဂလာပါအရင်တာရ channel နဲ့ကြိုဆိုပါရစေမိအခုလုပ်ပြီးမှက Leo လေးတွေအတွက် January reading April 23ရက်နေ့ April 19အထိဖြစ်ပါတယ် January reading ဖြစ်တဲ့အတွက်ကြောင့်မလို့အားလုံးနဲ့ energy ကိုက်ညီချင်မှကိုက်ညီမယ်ကိုယ်နဲ့ကိုက်တဲ့အပိုင်းလေးကိုပဲယူပါ January reading ဆိုတာဘာကြီးလဲဆိုတော့မင်းတို့လာမေးနေတဲ့ comment တွေ့တယ်နော် January reading ဆိုတာတူတယောက်တည်းအတွက်ရည်ရွယ်ပြီးလုပ်တဲ့ reading မဟုတ်ဘူးကဘာပေါ်မှာလီယိုတွေတန်းထောင်တဲ့ကြီးရှိရအဲ့လီယိုတွေအားလုံးအတွက်အဲ့တော့ကိုနဲ့ကြိုက်တဲ့အပိုင်းလေးတွေကိုပဲယူဒီ reading တစ်ခုလုံးညကိုနဲ့ကြိုက်ဖို့အရန်ရှားတယ်ဖြစ်နိုင်ခဲ့တယ်ဒါပေမဲ့ဖြစ်ခဲ့တယ်ဆိုတော့မမေနဲ့ energy တော်တော်လေး vibe ဖြစ်နေလို့ပေါ့နော်အဲ့လိုမျိုးလေအဲ့တော့ကိုနဲ့ vibe ဖြစ်တဲ့အပိုင်းလေးတွေကိုပဲယူenergy vibe ဖြစ်ခဲ့လို့ရှိရင်မင်းကို like and follow လေးပေးဖို့မမေနဲ့နော် okay oh my god okay ကတ်တယ်လေ negative ဆန်လိုက်တာ oh my god okay ဝေးကြီးပိုင်းဆိုင်ရာအခက်အခဲလေးတွေကြုံနေရတဲ့အနေအထားမျိုးလေးတွေတွေ့ရတယ်ကိုပတ်ဝန်းကျင်မှာရှိတဲ့လူတွေကမယူသားဘူးစိတ်ရင်းနဲ့မဆက်ဆံဘူးကိုနောက်ွယ်မှာတစ်မျိုးရှိမှတစ်မျိုးပြောတဲ့လူတွေနဲ့ကြုံနေရမယ်ကိုမရောက်ဘူးတဲ့ဒေတာတွေကိုမလုပ်ဘူးတဲ့အလုပ်တွေကိုမကြုံဘူးတဲ့လူမျိုးတွေအဲ့လိုမျိုးမကြုံဘူးတဲ့အမှာ new experience ပေါ့နော်နေရာဒေတာအစ်အလုပ်တဲ့အတွေ့အကြုံတွေကိုတောင်းတတဲ့စိတ်တွေပြင်းပြနေမယ်ဒါမျိုးတွေကိုရှာဖွေနေမယ်ချို့ကတော့ခီးသွားတော့မှသွားနေတဲ့အနေအထားမျိုးလည်းဖြစ်နိုင်တယ်နော်ဒီဟာလေးကိုကြည့်လိုက်တာနဲ့သိတာတယ်မှာနော်ခွက်လေးတွေ empty ဖြစ်နေတဲ့ခွက်ခွက်လွတ်လေးကိုခွက်ထဲမှာဘာမှမကြံတော့လို့ပူဆွေးနေတယ်တကယ်တော့သူ့ကိုအင်ဂျယ်ကနေပြီးတော့မှခွက်အစ်စ်ခုပေးနေတော့သူမမြင်နိုင်တဲ့လောက်တဲ့အထိပူဆွေးဝမ်းနေဒီခွက်လေးတွေအတွက်နော်အဲ့လိုမျိုးအဲ့တော့ကိုဘွားရဲ့ထွက်သွားတဲ့လူဒါမှမဟုတ်လို့ရှိရင်အရင်ကတရားမှုခဲ့တဲ့အခြေအနေအလုံးအားလုံးပေါ့နော်ဒါတွေကိုပူဆွေးတန်းတာပြီးတော့မှတကယ်တမ်းကိုစီကိုရောက်လာတဲ့အခွင့်အလမ်းတစ်တွေကိုမမြင်နိုင်တဲ့အနေအထားမျိုးအထိကိုကဖြစ်နေတဲ့ဟာမျိုးတွေ့ရတယ်။ဥမာမျိုးအလုပ်ကလေးနဲ့ဥမာပေးမယ်။မှတ်ထားပါတော့ကိုကအရင်အလုပ်မှာတော့ကိုကလုတ်ပိုင်ခွင့်နေရှိရဲ့ရပိုင်ခွင့်နေလည်းများခဲ့တယ်။ဘာဖြစ်လို့လဲဆိုတော့ကိုကနှစ်တည်းအချာကြီးဒီထဲမှာရင်းနှီးမြုပ်နှံထားခဲ့ရတာလေအဲ့တော့အပြောင်းလဲကြုံလာတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဆွလွတ်လိုက်ရတာလေနော်ဆွလွတ်လိုက်ရတာခွလွတ်လိုက်ရတာဝေသွားခဲ့ရတာဒါမျိုးတွေကြုံလာတဲ့အချိန်မှာကိုဘီနာမှာရှိနေတဲ့အစ်စ်ကိုကမမြင်နိုင်လောက်အောင်အဲ့ခွင့်ရအစ်စ်ကိုမမြင်နိုင်လောက်အောင်ကိုကဒီကိုဘွားတွေကဆုံးရှုံးသွားတဲ့အရာတွေကိုအာယုံစိုက်နေတဲ့အနေအထားမျိုးလေးတွေတွေ့ရတယ်အားကြောင့်မလို့ကိုရလာတဲ့အခွင့်ရအစ်စ်လေးတွေကိုစူးစမ်းစေချင်တယ်နော်FA လေးတွေ single လေးတွေဘဝတွေကိုအသက်အရွယ်ကွာခြားမှုရှိတဲ့ relation လူတယောက်ဝင်လာမယ်ကိုကသူများကိုစိတ်ဝင်စားတာဒါမှမဟုတ်သူများကိုလာပြီးတော့စိတ်ဝင်စားတဲ့အနေအထားမျိုးဖြစ်နိုင်တယ်နော်အသက်အရွယ်ကွာခြားမှုရှိတဲ့ relationship တခုဝင်လာမယ်သက်သာရှိမယ်ခိုင်မာတဲ့ relationship တခုတိဆောက်ဖို့စံတားရှိရလူမျိုးနော်အဲ့လိုမျိုးချို့ကြတော့ X နဲ့ပတ်သက်ပြီးတော့မှဝေးသွားပြီမဲ့လို့တရားရခိုင်နှုံးကြီးပြတ်ဆဲသွားတယ်လို့မခံစားရအောင်stay attached ပေါ့နော် stay attached ဖြစ်နေရလို့ခံစားရမှာဝေးသွားတယ်ဒါမဲ့လည်းလုံးဝပြတ်တောက်သွားတယ်လို့မခံစားရဘူးသူလဲကို something ရှိနေသေးတယ်ကိုလဲသူ့ကိုအဲ့လိုမျိုးဖြစ်နေသေးတယ်ဆိုတဲ့အနေနဲ့အဲ့လိုမျိုးခံစားရတဲ့အနေအထားမျိုးကိုတွေ့ရတယ်နော်အဲ့တော့advice အနေနဲ့မင်းပြောချင်တာကလီယိုလေးတွေဒီကာလမှာဘာအာယုစိုက်တင်လဲဆိုတော့ကိုရဲ့
ငွေရေးကြေးရေးကိုယ့်ရဲ့လုပ်ငန်းခွင်နဲ့ကိုယ့်ရဲ့ရှေ့ရည်တိုးတက်မှုကိုအာရုံစိုက်တဲ့အနေအထားမျိုးမှာတွေ့ရတယ်နော်အဲ့ဒါလေးတွေအာရုံစိုက်ပြီးတော့မှ positive outcome လေးတွေထွက်လာပြီးဆိုရင်ကျန်တဲ့အရာတစ်ခုချင်းစီလည်းကောင်းတဲ့အပြောင်းအလဲလေးတွေအများကြီးဖြစ်လာမယ်အဲ့တော့ကိုအာရုံစိုက်ပါကိုယ့်ရဲ့ငွေရေးကြေးရေးကိုယ့်ရဲ့ငွေရေးကြေးရေးချင်းတွေကိုယ့်ရဲ့လုပ်ငန်းအခြေအနေကိုယ့်ရဲ့အနာဂတ်အခြေအနေတွေကိုအာရုံစိုက်တယ်နော်ခေပါဒါမင်းလုပ်ပြီးတဲ့လီယိုလေးတွေအတွက် April 23ကနေပြီးတော့မှ April 19အတွက် reading လေးဖြစ်ပါတယ် energy vibe ဖြစ်ခဲ့လို့ရှိရင်ဒီမင်းကို like and follow လေးပေးဖို့မေးပါနဲ့ bye bye